मंदली टाइम ने दाजी चौसे खयाई में दामियों ने रे यंजाई ने बिदु ससे उजी ठाना ने खयाई बावन जे ने दे उजी ठाना लोगों पाऊं चमादो नठाऊं नसर लेगु ने अभी भी साया तंशन दो लेरु ने ठेम मैप्ये तंशन दो ले याचीबो यिनी म्यों ना मुसा देंजो दिव्या बेसु ने वेटोशोगो लुरु शेबियु भो ठाना कुम्यों ने दिसंदा खमारें यने ने ना बाइंगा चमादु लोग खे चाउंदी यावारे အဆိုပါဆွေးနွေးပွဲတော်ချို့ကိုပြန်ကြားရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရရှိတော်သူတာအောင်နဲ့ခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမှဒုတိယဦးစီးဘူးဥတော်ထူပိုင်တို့ကအခုလိုဆွေးနွေးပြောကြားခဲ့ပါတယ်။မင်္ဂလာပါဗျာ။ဆရာရဲ့အမိရာထဏာလေးကိုလည်းမိတ်ဆက်ပြီးပါအောင်ရှင်။ဟုတ်ကဲ့ပါဗျာ။ဒီနောက်တော့တောက်တကယ်ပေါင်းနေတဲ့ဒုတိယဦးစီးဘူးဥတော်ထူပိုင်ဖြစ
ဒီလိုမြင့်မြတ်မှုဆိုပြီးမှကျွန်တော်လူသားများနဲ့တရှိတဲ့ဘာများကို၎င်းဘာပါဝင်ကြို၎င်းအန်တီဖြစ်စေတဲ့ဓာတုပစ္စည်းများအမုံမွားများနဲ့ဇီဝပစ္စည်းများလူတွေနဲ့ပါဝင်ခြင်းကိုဆိုလိုခြင်းဖြစ်ပါတယ်ဒီလိုမြင့်မြတ်မှုဖြစ်ပေါ်နေတဲ့အကြောင်းရင်းတွေကိုလေပြည်သူတွေကြည်ကြဲပြတ်ပြတ်သိရှိဖို့အတွက်ရှင်းလင်းပြပြပေးပါအောင်ရှင်ဒီလိုမြင့်မြတ်မှုဖြစ်စေတာတော့အကြောင်းရင်းများသာရှိသေးတဲ့အနက်မှာအထိုင်းရောက်ပြည်စီတောင်ရှိရပြီးတော့ကျွန်တော်တို့အချက်အလက်တွေကိုပြောပြပြမှာဖြစ်ပါတယ်ဆုံးမှုဆိုရင်တေယူပို့ဆောင်နေတဲ့နေရာကဏ္ဍများမှာအခုမြင့်မြတ်ထုတ်လုပ်ခြင်းသုံးပြီးလောင်ကျောင်းခြင်းနဲ့ပြီးတော့များပါဝင်ခြင်းတိချောက်တရားချက်နဲ့ဆွပြတ်မှတ်များမြှုပ်ခြင်းကျွေးငါးများအတွက်အစားအစာပြည့်နည်းနည်းများရရှိလာခြင်းမြှုပ်ခြင်းတဲ့နဲ့ဘုံဘုံမှန်ပါရှိတယ်။မွန်တိုင်းတက်ခတ်ခြင်းမတော်ရင်များမှာထုတ်လို့တော့ခွေးအခုမှမြန်ကြမယ်လို့ဒီလိုညံမှုဖြစ်ပေါ်နေဖြစ်ပါတယ်။ဟုတ်ကဲ့ပါနောက်တစ်ခုအနေနဲ့လေလူညံညံမှုကြောင့်လေဖြစ်ပေါ်လာတဲ့ဆိုးကျိုးများအောင်လည်းပြပြပေးပါအောင်ရှင်။ဟုတ်ကဲ့ပါလေဒီလူညံညံမှုကြောင့်ဖြစ်ပေါ်လာတဲ့ဆိုးကျိုးများဆိုကျွန်တော်လူသားတို့ကျန်းမာရေးကိုထိခိုက်စေခြင်းအပင်နဲ့ဒိဋ္ဌိဆံများရဲ့တက်ခြင်းတိုင်းပုံပေါ်ထိခိုက်စေခြင်းဓာတုဥဒ္ဓပြောင်းလဲစေခြင်းအဆင်ပုံများဓာတုဥဒ္ဓစေခြင်းစတဲ့အချက်တွေဖြစ်ပါတယ်။ဒီလိုဉာဏ်မှုမျိုးစားတွေကိုလည်းဤသူတွေကြည်ကြဲပြန့်ပြန့်သိရအောင်ပြပြပေးပါအောင်ရှင်။ဟုတ်ကဲ့ပါဗျာ။ဒီလိုဉာဏ်မှုမျိုးစားတော့2မျိုးရှိပါတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်အင်းမြင့်လေးတို့ဉာဏ်ရဲ့ပြကလေးတို့ဉာဏ်မှုတွေဆိုတော့ဒီမှာစားရှိပါတယ်။ဒီလိုလေးတို့ဉာဏ်မှုမှာဆိုတော့ချက်ပြုတ်ခြင်း၊ပုံနဲ့လေးအောင်ရချောင်းပြုလို့ခြင်းတို့အတွက်ထင်ပြီးထွန်းများမှာအသုံးပြုခြင်းတို့ကြောင့်အင်းမြင့်လေးတို့ဉာဏ်ကိုဖြစ်ပေါ်ပြီးဒီမှာဖြစ်တာဖြစ်ပါတယ်။ပြင်ပလေးတို့ဉာဏ်မှုဆိုတော့ဆက်မှုစွန့်ရင်တေယောပို့ဆောင်ရင်လည်းဘေယာကဏ္ဍများမှာအဖို့မှုများထပ်လို့ခြင်းသောမိလောင်ကြောင်းချင်းတဲနဲ့ဘုံမှာပါရှိတော့ဘုံနဲ့အခက်ချင်းလို့ကြောင်းတယ်ဒီမှာလေးဉာဏ်ကိုဖြစ်ပေါ်တဲ့ခြင်းတော့ဖြစ်ပါတယ်ဟုတ်ကဲ့ပါရှင်နောက်ထပ်ချက်မှန်ပြီးတော့လေပြည့်စွက်ပြီးတော့ပြပြမဲ့အကြောင်းအရာလေးရှင်ပြပြပေးပါအောင်ရှင်ဟုတ်ကဲ့ပါလေပေါဝင်ကျင်လေကျွန်တော်ဆန်ရှင်းတော့လေဦးအရေးပေါ်ရရှိခံစားနိုင်ဖို့ဆိုတော့ကုလားနမကပေါဝင်ကျင်အစီအစဉ်မှာအကျံပြုခံရောချက်များကိုအဲတင်ပြလိုပါတယ်ဗျာပေါဝင်ကျင်လေဦးအရေးတွေကိုထိခိုက်မှုအနေဆုံးဖြစ်စေတဲ့တန်ရှင်းတဲ့ကောင်းတာမျိုးကိုအသုံးပြုခြင်းတေယူပို့ဆောင်ရေးကဏ္ဍတွင်သုံးပြုတော့ဆက်ပစ္စည်းကလေးအတိုင်းရေတွင်းကောင်းဝင်ရန်လိုအပ်ခြင်းနဲ့တန်ရှင်းတော့တက်စီပစ္စည်းများကိုပြောင်းလဲသုံးပြုခြင်းမတော်ရေများမှဖက်ရှိလာတဲ့ထုတ်လုပ်အခွင့်အမှုများကိုဆင်းရဲဆင်းရဲများနှင့်ဆင်းရဲကြချမှတ်ထားခြင်းစမှုလုပ်ငန်းများနှင့်ပေါင်းခြင်းရေယူကိုထိခိုက်မှုမရှိစေရန်ဤပညာများသုံးပြုခြင်းသုံးပြုပစ္စည်းများကိုဟင်းလင်းပင်၌မရှိခြင်းမပြုလုပ်ရန်စသည့်အချက်များကိုကုလားမကပေါင်းခြင်းအစီအစဉ်မှာအကျဉ်းပြုနေတော့ဓာတ်ရပဲဖြစ်ပါတယ်ဒီသတင်းကိုမြစ်သားပြန်ဆက်ကပေးပို့ထားပါတယ်ရှင်